မင်္ဂလာပါခင်ဗျာဆန်တော်ချင်းအပတ်စဉ်တင်ဆက်ပေးနေကြဤပညာရဝန်းစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်ဤပညာရဝန်းစီစဉ်ကနေတင်ဆက်ပေးခြင်းတဲ့အကြောင်းအရာတွေကတော့တောင်လိုက်ကွေးညုတ်ခေါက်သိမ်းနိုင်တဲ့စမတ်ဖုန်းသစ်ထုတ်လုပ်ဖို့ Vivo ပြင်ဆင်နေတဲ့အကြောင်းအရာ message ပါပေးပို့နိုင်တဲ့ကျမ်းမာရေးစမတ်နိုင်ထုတ်လုပ်မဲ့ Facebook ရဲ့အကြောင်းအရာနဲ့တရုတ်ရဲ့အင်ကာဂျိုစူးစမ်းလေ့လာရေးရှင်ဂျိုပတ်လန်တွင်အောင်မြင်စွာရောက်ရှိသွားတဲ့အကြောင်းအရာတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ပထမဆုံးဤပညာအကြောင်းအရာတစ်ခုအနေနဲ့ဒေါင်လိုက်ကွေးညုတ်ခေါက်သိမ်းနိုင်တဲ့စမတ်ဖုန်းသစ်ကိုထုတ်လုပ်ဖို့ Vivo ပြင်ဆင်နေတဲ့အကြောင်းအရာကိုတင်ဆက်ပေးမှာပါ။တရုတ်ခြေဆိုင်စမတ်ဖုန်းကုမ္ပဏီ Vivo ဟာ Motorola Star TAC လိုမျိုးဒေါင်လိုက်ကွေးညုတ်ခေါက်သိမ်းနိုင်တဲ့စမတ်ဖုန်းသစ်တမျိုးထုတ်လုပ်ဖို့အတွက် Chinese National Intellectual Property Administration မှာမူပိုင်ခွင့်တင်လိုက်ပြီဖြစ်ပါတယ်။မူပိုင်ခွင့်မှာတွေ့မြင်ရတဲ့ဒီဇိုင်းအရစမတ်ဖုန်းအောက်ခြေမှာခေါက်သိမ်းနိုင်တဲ့ပတ်တာလိုမျိုးဖြစ်ပြီးတော့ကြောဘက်မှာကင်မရာ၅လုံးတပ်ဆင်ထားကVivo X50 Pro လိုမျိုး LED flash ကိုညာဘက်မှာထားဖို့စီစဉ်ထားပါတယ်။ဒါဟာ Vivo အတွက်ဒီဇိုင်းစမ်းကွင်းညုတ်စမတ်ဖုန်းနဲ့ပတ်သက်ပြီးတော့ထူးထူးခြားခြားမူပိုင်ခွင့်တင်လိုက်တာဖြစ်ပြီးတော့ဈေးကွက်ကိုထောက်လို့ရောင်းချဖို့ကတော့စောင့်ကြည့်ရမှာဖြစ်ပါတယ်။တချို့စမတ်ဖုန်းကုမ္ပဏီတော်တော်များများကတော့စမတ်ဖုန်းဒီဇိုင်းတွေနဲ့ပတ်သက်ပြီးမူပိုင်ခွင့်တင်ခဲ့ကြပြီးမဲ့အမှန်တကယ်ထောက်လို့ရောင်းချနိုင်ခြင်းမရှိတာကိုလည်းတွေ့ရပါတယ်။ဒါပေမဲ့လည်းမြန်မာပြည်ဆိုင်ရာဤပညာပိုင်းတီထွင်ဆန်းသစ်မှုစိတ်ကူးစိတ်တမ်းတွေပုံမှန်များပြားလာတဲ့ဆိုတဲ့သဘောကိုထင်ရှားစေပါတယ်။လက်ရှိမှာတော့ကွင်းညုတ်စမတ်ဖုန်းဈေးကွက်မှာ Samsung နဲ့ Huawei တို့ကဥဆောင်နေပြီးတော့ Apple, LG, Xiaomi နဲ့တခြားစမတ်ဖုန်းကုမ္ပဏီတွေကလည်းထူးခြားဆန်းသစ်တဲ့ကွင်းညုတ်စမတ်ဖုန်းတွေထုတ်လုပ်နိုင်ရေးကိုအရှိန်မြှင့်လှုံ့ဆော်နေကြပါတယ်။ဆက်လက်ပြီးတော့ message ပါပို့နိုင်တဲ့ကျမ်းမာရေးစမတ်နိုင်ထုတ်လုပ်မဲ့ Facebook ရဲ့အကြောင်းအရာကိုတင်ဆက်ပေးချင်ပါတယ်။Facebook is reportedly working on a smartwatch. Facebook ကုမ္ပဏီကကျန်းမာရေးပိုင်းဆိုင်ရာတောက်ကူပြုလုံဆောင်ချက်တွေပါဝင်ပြီးတော့ message ပါပေးပို့နိုင်တဲ့ smart watch တလုံးကိုထုတ်လုပ်ရောင်းချတော့မယ်လို့ကုမ္ပဏီနဲ့လေးဆက်တဲ့သတင်းရင်းမြစ်တွေကပြောပါရယ်။ဒါဟာလူမှုကွန်ရက်ဤပညာကုမ္ပဏီကြီးတစ်ခုဖြစ်တဲ့ Facebook အတွက် Apple နဲ့ Huawei တို့လွှမ်းမိုးနေတဲ့ smart watch ဈေးကွက်ကိုဝင်ရောက်မဲ့ပထမဆုံးခြေလှမ်းတစ်ရပ်ဖြစ်ပါရယ်။ Facebook ရဲ့ smart watch ဟာ cellular ဆက်သွယ်မှုကတဆင့်ကွန်ရက်ဆက်သွယ်လုံးလုံးမှာဖြစ်ပြီးတော့သုံးဆွဲသူတွေကိုသူ့ရဲ့ဝန်ဆောင်မှုတွေဖြစ်တဲ့ Messenger, WhatsApp, Instagram တို့တွဲလျက်ပေါင်းလာမှာဖြစ်က message တွေပေးပို့နိုင်မှာဖြစ်ပါတယ်။ဒါအပြင် Peloton Interactive တို့လိုမျိုးကျန်းမာရေးနဲ့ကြံ့ခိုင်ရေးပိုင်းဆိုင်ရာ company ရဲ့ဝန်ဆောင်မှုတွေကိုလည်းချိတ်ဆက်ရယူနိုင်မှာဖြစ်ပါတယ်။ Dismat Nai ဟာ2022ခုနှစ်အတွင်းမှာထွက်ပေါ်လာဖို့မရှိသေးဘဲနဲ့ထောက်လုပ်ဖို့ကတော့အချိန်နီးကနေပြီလို့သတင်းရင်းမြစ်တွေကနေသိရပါတယ်။Facebook ရဲ့ Smart Nai ကို Apple ရဲ့ Watch Series 6နဲ့ Watch SE တို့ထက်ဈေးလျှော့ရောင်းချနိုင်တယ်လို့သတင်းတွေကပေါ်ပြထားပါတယ်။နောက်ဆုံးဤပညာအကြောင်းအရာတစ်ခုအနေနဲ့တရုတ်ရဲ့အင်ကာဂျိုစူးစမ်းလေ့လာရေးရှင်ဂျိုပတ်လန်တွင်အောင်မြင်စွာရောက်ရှိသွားတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။တရုတ်နိုင်ငံဟာသူ့ရဲ့အင်ကာဂျိုစူးစမ်းလေ့လာရေးရှင် TN11 ကိုအင်ကာဂျိုပတ်လန်ထဲမှာအောင်မြင်စွာလွှတ်တင်နိုင်ခဲ့လို့တောင်ရှိသူတွေကပြောဆိုထားပါတယ်။UAE နိုင်ငံရဲ့အလားတူယင်ဟာဂျိုဘတ်လန်ထဲကိုရောက်ရှိသွားပြီးနောက်တစ်ရက်အကြာမှာတရုတ်ရဲ့စူးစမ်းလေ့လာရေးယင်ဟာလည်းဂျိုဘတ်လန်ထဲကိုရောက်ရှိသွားတာဖြစ်ပါတယ်။အဲဒီယင်ဟာကမ္ဘာမြေကနေ6လကျော်ကြာထွက်ခွာသွားပြီးတဲ့နောက်ဂျိုဘတ်လန်တွင်ကိုရောက်ရှိသွားတာဖြစ်ပြီးတော့ကီလိုဂရမ်244ကျိန်ရှိတဲ့ဂျိုစင်းယင်တစ်ခုပါဝင်တယ်လို့တရုတ်အာကာသအေဂျင်စီကပြောပါတယ်။မေလဒါမမဟုတ်ဇွန်လအတွင်းမှာတော့ TN11 ဂျိုစင်းယင်ကိုအင်္ဂါဂျိုရဲ့မြောက်ပိုင်းမှာဆင်းသက်နိုင်ဖို့လှုံ့ဆော်တော့မှာဖြစ်ပြီးတော့အောင်မြင်ခဲ့ရင်တော့ဂျိုပေါ်မှာမြေစီလွှာတက်ရှိတွေနေထိုင်ခဲ့ခြင်းရှိမရှိရေရှိမရှိတို့ကိုစူးစမ်းလေ့လာဖို့ရက်90ကျော်လှုံ့ဆော်တော့မှာဖြစ်ပါတယ်။လက်ရှိချိန်မှာတော့ American အာကာသအေဂျင်စီ NASA အပါအဝင်နိုင်ငံအသီးသီးဟာအင်္ဂါဂျိုပေါ်မှာရေရှိမရှိနဲ့တက်ရှိတွေနေထိုင်နိုင်ခြင်းရှိမရှိတို့အတွက်လေ့လာမှုတွေလှုံ့ဆော်နေပြီးတော့သူတို့ရဲ့စူးစမ်းလေ့လာမှုတွေကိုအချိန်မီလှုံ့ဆော်နေပါတယ်။ဒီဘက်ဆန်တော်ချင်းဤပညာရမောစီစဉ်ကိုဒီလောက်နဲ့ပဲရနာပြပါစီခင်ဗျာနောက်လာမယ့်သတင်းပတ်တွေမှာလည်းဘလို့ထူးခြားတဲ့ဤပညာအကြောင်းအရာတွေကိုတင်ဆက်ပေးသွားမယ်ဆိုတာစောင့်မျှော်ကြည့်ရှုဖို့ဖိတ်ခေါ်ရင်းနဲ့နှုတ်ဆက်လိုက်ပါတယ်ခင်ဗျာ